အားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်သက်တဲ့အားလုံးမင်္ဂလာပါဒါဒီကနေ့ Super Sunday မှာ Manchester United အသင်းနဲ့ Liverpool ရဲ့ထိပ်တိုက်ပွဲရှိတယ် England Derby ပွဲပေါ့လေအဲ့ပွဲမှာဒါ Liverpool ကတော့အခုသူ့ရဲ့ပြိုင်ဘက် Arsenal အသင်းနဲ့ Manchester City ကစနေနေ့မှာနိုင်ပွဲကိုစီရလို့သူတို့ကလည်း pressure တွေနဲ့ Old Trafford ကိုလာရမယ်ရာခိုင်ကောက်ကတော့ဒါ Liverpool နဲ့ဒါ Manchester United အတွက်ဒါသူ့ရဲ့နောက်ဆုံး England Derby ပွဲဖြစ်မယ်ဒါသူဒီပွဲပြီးရင်ဒီပြိုင်ပွဲကဒါဒုတိယသီပြီးမှ Liverpool နဲ့လမ်းခွဲတော်မှာဖြစ်တဲ့အတွက်သူ့ရဲ့နောက်ဆုံး Classic England Derby ပွဲဖြစ်တယ်ကလော့ကသူ့လှုပ်သူလှုပ်ပြီးတော့ဇာတ်ထိပ်ကိုပြန်တက်ဖို့ကြိုးပမ်းနေတဲ့အချိန်မှာManchester United အသင်းရဲ့ဒါကလေ Liverpool ရဲ့အချိန်20မြောက် Champions League ကိုတားဆီးနိုင်ဖို့နှီးမျိုးစုံနဲ့ကြိုးစားမှသိကြတယ်ဆိုတော့အဲ့ပွဲမတိုင်ခင်မှာဒဏ်ရာပြဿနာတွေရှိနေကြဥပမာ Liverpool မှာဆိုရင် Trent မကောင်းသေးဘူး Jota မကောင်းသေးဘူး Alisson မကောင်းသေးဘူးဒါတစ်ဖက်မှာသူတို့ရဲ့အဓိကကစားသမားတွေမပါနိုင်ပေမဲ့ကျန်တဲ့ကစားသမားဟိုတနေ့ကကစားခဲ့တဲ့လူစင်းပေါ့လေအဲ့ထက်မှာ Andor ပြန်လာမယ်လို့ပေါ်ပြထားတဲ့အချိန်မှာ Man United မှာ Casemiro တို့ Rafael Varane တို့ Juninho Ivan တို့50 50နဲ့ဘာမှမသိသေးဘူးလို့ဖော်ပြထားတယ်။ကျန်တဲ့ပိုင်းမှာတော့ United ကဒါဒီပုံပဲပေါ့လေအပြောင်းလဲမရှိပဲဖြစ်တဲ့အချိန်မှာဒါ Everton ကဟိုတနေ့ကရှုံးသွားတဲ့ပွဲကိုပြောပြီးတဲ့နောက်ပိုင်းမှာတကယ်ကို angry ဖြစ်နေတဲ့ United ကို Liverpool ယဉ်ဆိုင်ရမှာဖြစ်တယ်လို့ဆိုလိုက်တယ်။ဆိုတော့ကျွန်တော် Super Sunday မှာကံပဲပွဲမှာသူကစားမတွေဟာ Chelsea နဲ့ပွဲကရှုံးပွဲကြောင့်စိတ်သက်ဒေါသထွက်နေပြီးတော့မဖြစ်မနေအနိုင်ရအောင်အသေးချေကံဖို့အတွက်ပြင်ဆင်ထားပြီးတော့ angry ဖြစ်နေတဲ့သူကစားမတွေရဲ့အခြေအနေနဲ့ Liverpool ကိုရင်ဆိုင်မှာဖြစ်တယ်လို့ဆိုလိုက်တယ်။ဆိုတော့အခုဒါ Man United ကအခုလောလောဆယ်မှာအဆင့်6မှာရှိတဲ့အချိန်မှာ club ကဒါ Everton ဟာကိုယုံကြည်မှုအပြည့်အဝပေးတယ်ဆိုတဲ့သတင်းတွေတက်ပြမယ်။အဲပြမယ်အခုလောလောဆယ်မှာတော့ Everton ဟာကတော့ကျွန်တော်တို့ high level မှာအကောင်းဆုံးကစားနိုင်တဲ့ performance မျိုးဒီအသည်မှာလည်းပြသခဲ့ပြီးLiverpool ကိုဒီ FA Cup မှာဘလို့နိုင်ခဲ့လဲသူတို့ရဲ့ Anfield မှာဘလို့ကစားခဲ့လဲဆိုတော့ပြသခဲ့ပြီးတဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ပြီးခဲ့တဲ့အမှားတွေကိုသင်ခန်းစာယူပြီးတော့ပိုကောင်းတဲ့အသင်ပိုဒေါသထွက်တဲ့အသင်ပိုပြီးတော့ဒါအနိုင်လိုစိတ်ပြင်းပြတဲ့အသင်တစ်သင်းနဲ့ England Derby မှာ Liverpool ကိုယဉ်ဆိုင်မှာဖြစ်တယ်ဆိုပြီးတော့သူကပြောလိုက်တယ်အတိအကျတော့သူတို့ရဲ့အမှားတွေကိုသင်ခန်းစာယူမယ်အိုက်မားခဲ့တဲ့အမားတွေကနေဒီပွဲဟာသူတို့အတွက်မဖြစ်မနေသုံးမှတ်အပြည့်ယူမယ်သူတို့ energy အပြည့်နဲ့ဒါတကယ်ကိုမတ်ဖြစ်တဲ့အသင်းဒါပေးသက်ရောကစားမရောအားလုံးကြားမှာ intensity အပြည့် intensity အပြည့်တဲ့ဒီပွဲကိုရင်ဆိုင်မှာဖြစ်တယ်ဆိုပြီးတော့ Everton ဟာကတော့ဒါအခုလောလောဆယ်မှာ Man United နဲ့ Liverpool ပွဲမတိုင်ခင်မှာသူကတော့ကြွေးကြော်ထားတယ်ဆိုတော့အခု Liverpool point of view ကပြန်ကြည့်တဲ့အခါမှာ Liverpool ကတကယ်လို့ဒီပွဲနိုင်ရင်သူတို့ရဲ့လမ်းကြောင်းမှာအကျက်ဆုံးပွဲကိုကျော်ဖြတ်နိုင်ပြီဘာလို့ဆိုတော့သူတို့ Everton away ရှိတယ် West Ham away ရှိတယ် Fulham away ရှိတယ် Villa away ရှိတာမှန်ပေမဲ့အဲ့ပွဲတွေကwhenever win နိုင်ရမယ့်ပွဲမျိုးတွေဖြစ်တယ်ဗျအနိုင်ရဖို့မခက်တဲ့ပွဲတွေဒီပွဲကသူတို့အတွက်စိတ်တပိုင်းဆိုင်ရာအများကြီးခက်ခဲနိုင်တယ်အထူးဖြင့် Man United ကကစားဖို့မကောင်းဘူးဆိုပေမဲ့ England Derby ဆိုတဲ့စိတ်တပိုင်းဆိုင်ရာရဲ့ပြိတ္တရဲ့အားပေးမှုဆိုတဲ့အချက်ကသူတို့အတွက်ခက်ခဲတယ် Klopp ကအခု Erik ten Hag ကို3ချိန်တွေးထားတယ်မနစ်က2ချိန်တွေးတယ်ဒီယာဒီ2ချိန်တွေးတယ်ဆိုတော့မနစ်က2ချိန်မှာဒါ sorry မနစ်က2ချိန်5ချိန်တွေးတာပေါ့လေမနစ်က4ချိန်တွေးထား sorry မနစ်က2ချိန်မှာဒါတန်ဟက်ကသူ့ကွင်းမှာ 2-1 နဲ့နိုင်ပြီးတော့ United ကိုဒါဒီဘယ်လိုပြောမလဲဆိုတော့ Jurgen Klopp က9ဂိုးပြတ်နဲ့နိုင်ထားတယ်သူတို့ Anfield ကွင်းမှာဒီယာဒီ2ချိန်မှာ Anfield ကွင်းမှာဂိုးမရှိသေး Liverpool ဒီယာဒီမှာအိမ်ကွင်းမှာဂိုးမသွင်းနိုင်တဲ့တပွဲတည်းသောပွဲပြီးတော့မှအခု Old Trafford မှာ 4-3 နဲ့ Africa မှာနိုင်ထားတယ်ဆိုတော့ Jurgen Klopp တို့ကဒါ Erik ten Hag ကို Old Trafford မှာနိုင်ပွဲမရသေးဘူး Jurgen Klopp ကတော့ဒီအခြားနည်းပြတွေမှတ်တမ်းမှာတော့သူကောင်းကောင်းလေးရလက်ကောင်းထားတယ် Old Trafford မှာဆိုတော့ဒါတကယ်ကိုဒေါသထွက်နေတဲ့ကစားမတွေဒေါသထွက်ပြီးတော့ဒါ high intensity အပြည့်တကယ်ကိုဒါ energy အပြည့်နဲ့ရင်ဆိုင်ရမယ် Manchester United အသင်းနဲ့ Liverpool ကိုရင်ဆိုင်သွားမှာဖြစ်တယ်ဆိုပြီးတော့ Everton ဟာဆိုထားတယ် Jurgen Klopp ကရောဒီပွဲကိုဘလို့ပြင်ဆင်မယ်လို့ထင်ကြလဲသူ့အနေနဲ့ဘလို့ပုံစံနဲ့ချင်းကပ်မလဲဒါတကယ်ပဲဒါဒေါသထွက်နေတဲ့ Manchester United ပြည်သက်တည်နောက်တစ်ခုကဒါတကယ် big game ပွဲအတွက် ready ဖြစ်နေတယ်ဆိုတော့ Erik ten Hag ကရောသူ့ရဲ့စကားအတိုင်းအနိုင်သုံးမှတ်နဲ့ Liverpool ရဲ့ title race ကိုအတားအဆီးပေးပါလားဘယ်လိုမြင်ကြလဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်